အားလုံးပဲမင်္ဂလာပါ Flutter Course မြန်မာနေ့ကြိုဆိုပါရစေ။အဲ့တော့ကျွန်တော်တို့ရဲ့ဒီ Notes app ကဒီ splash screen လေးထည့်ပြီးသွားပြီဆိုတော့ဘာထပ်တဲ့အောင်မလဲဆိုတော့ကျွန်တော်တို့ဒီမဲ့အပြင်ပြန်ထွက်လာရင်ကျွန်တော်တို့ရဲ့ application ကဒီနာမည်နဲ့သူ့ရဲ့ icon ကြီးကအဆင်ပြေဘူးအဲ့တော့ကျွန်တော်ဒီ icon နဲ့သူ့ရဲ့ application name ကိုကျွန်တော်တို့ချိန်မယ်အဲ့တော့ချိန်မယ်ဆိုတော့ကျွန်တော်တို့အရင်ဆုံး Chrome တစ်ချက်ဖွင့်လိုက်မယ်ကျွန်တော်တို့ Microsoft Edge နဲ့တုံးတာဆိုတော့ဒါလေးရင်ဖွင့်နိုင်မယ်ဖွင့်ပြီးတော့ easyappicon.com ကိုသွားလိုက်မယ်အဲ့တော့တခြားဟာတွေလည်းအများကြီးရှိတယ်တခြားကျွန်တော်ဒီလိုမျိုးလေး application icon ထုတ်တဲ့တခြား website တွေလည်းရှိတယ်အဲတခြားအသုံးတွေလည်းရတယ်လောလောဆယ်ကျွန်တော်ကတော့ဒီကောင်လေးနဲ့တုံးပြလိုက်မယ်အဲ့တော့ကျွန်တော်တို့မယ် choose file ဆိုပြီးတော့ file တစ်ခုရွေးရမယ်အဲ့တော့ကျွန်တော်တို့ရဲ့ဒီ note file လေးကိုကျွန်တော်ရွေးလိုက်မယ်ရွေးပြီးတော့ဒီနေရာမှာကျွန်တော်အပြောင်းလဲလေးဒီမဲ့ထည့်လို့ရမယ် Okay ကျွန်တော်တော့ percent Okay 8% လောက်ကျွန်တော်ထည့်လိုက်မယ်ပြီးတော့ background color ကိုလည်းမချိန်တော့ဘူးဒီတိုင်းနေပဲထားမယ် Okay အကုန်လုံးကအဆင်ပြေပြီဆိုတော့ဒီနေရာမှာ download ဆိုတာလေးကိုနှိပ်လိုက်မယ်ကြတော့ဒီမှာ iOS adapted icon ဆိုတဲ့ကောင်လေးကိုနှိပ်ပြီးတော့ download ဆွဲလိုက်ရပြီ Okay အဲ့တော့ download ဆွဲလိုက်ဒီမှာ file လေးပေါ်လာလိမ့်မယ်အဲ့တော့ကျွန်တော်တော့ download ဆွဲပြီးသားဆိုတော့မပြတော့ဘူး Okay အဲ့တော့ဒီကောင်ကိုတစ်ချက်ပြန်ပိတ်လိုက်မယ်ပိတ်ပြီးတော့ကျွန်တော် browser ဖွင့်လိုက်မယ်ဖွင့်ပြီးကျွန်တော်ဒီမှာ C ရဲ့ download ထဲမှာကျွန်တော်ရဲ့ file လေးdownload ဆွဲပြီးသား file လေးရှိတယ်အကောင်ကို extract ဖြည့်လိုက်မယ် Okay extract ဖြည့်ပြီးတော့ရလာရင်ဒီလို file လေးရလာမယ်အဲ့တော့အထဲထပ်ဝင်နိုင်မယ်အဲ့တော့ Android ဆိုတာလေးရှိတယ်ဒီ Android ထဲကိုထပ်ဝင်မယ်ဝင်လာရင်ကျွန်တော်ဒီမှာဒီ file လေးအကုန်လုံးကိုကျွန်တော် copy ကူးလိုက်မယ်အကောင်လေးအကုန်လုံး copy ကူးပြီးတော့ကျွန်တော်တို့ရဲ့ဒီမဲ့ folder ဆိုချာမှာ Android ဆိုတာရှိတယ်အဲ့တော့ Android ရဲ့ app ရဲ့ SRC ရဲ့ main ရဲ့ဒီ rest ဆိုတဲ့ folder အောက်ထဲမှာဒီကောင်လေးရှိတယ်အဲ့တော့ဒီ rest လေးကိုကျွန်တော်တို့ကဒီ Windows Explorer နဲ့ဖွင့်လိုက်မယ်ဖွင့်ပြီးတော့ rest ထဲဝင်မယ်ဝင်ပြီးတော့ကျွန်တော်တို့ control V နဲ့အကုန်လုံး paste ချလိုက်မယ်Okay အဲ့တော့ဒီကောင်က replace လုပ်သွားလိုက်မယ် Okay အဲ့လိုမျိုး replace လုပ်ပြီးတော့ရပြီကျွန်တော်တို့ပြန်ပေးလိုက်မယ်ဒါကကြတော့ကျွန်တော်တို့ရဲ့ဒီ Android ရဲ့ icon တွေကိုကျွန်တော်တို့ကချိန်တာပြီးကြတော့ကျွန်တော်ဒီ iOS ရဲ့ icon တွေကိုလည်းချိန်လို့ရတယ် iOS ရဲ့ icon ချိန်မယ်ဆိုကျွန်တော်တို့ download ဆွဲခဲ့တဲ့ folder ကိုပြန်သွားမယ်သွားပြီးတော့ဒီမှာ iOS ရဲ့အောက်မှာဒီကောင်လေးရှိတယ်အဲ့တော့ကျွန်တော်တို့ရဲ့ဒီ application ကိုပြန်သွားမယ်သွားပြီးတော့ဒီမှာ iOS ဆိုတာရဲ့အောက်မှာ runner ဆိုတာရဲ့အောက်မှာဒီမှာ access ဆိုတဲ့ file လေးရှိတယ် Okay အဲ့တော့ access ဆိုတဲ့ file လေးမှာဒီမှာ app icon ဆိုတာရှိတယ်အဲ့ဒီ app icon လေးကိုကျွန်တော်ဒီထဲအကောင်လေးအကုန်လုံး copy ကူးပြီးတော့ဒီ app icon ဆိုတဲ့ folder လေးတွေကိုတွားပြီးထည့်လိုက်ရပြီကျွန်တော်တော့ဒီ Android မှာစမ်းပါဆိုတော့ iOS ကကောင်မပြတော့ဘူး Okay ဒါဆိုရင်ကျွန်တော်တို့ app icon လေးချိန်တက်သွားပြီOkay နော် iOS ဆိုရင်ဒီအောက်ထဲမှာအကုန်လုံး paste ချနိုင်ရပြီအဲ့တော့ icon တွေချိန်ပြီးသွားပြီဆိုရင်ကျွန်တော်တို့ application name ကိုချိန်မယ်အဲ့တော့ name ကိုချိန်မယ်ဆိုတော့လောလော iOS ကိုအရင်ပြလိုက်မယ် iOS ရဲ့ဒီမှာ runner ဆိုတဲ့အောက်မှာ info.plist ဆိုတာရှိတယ်အဲ့ဒီ info.plist မှာဒီမှာ cf bundle name ဆိုတဲ့ကောင်လေး Flutter Course ဆိုပြီးတော့ဖြစ်နေမယ်အဲ့ကောင်လေးကိုကျွန်တော်တို့က note ကျွန်တော်တို့ထည့်ခြင်းတဲ့ application နာမည်ပေါ့လေ note ဆိုရင် note ဆိုပြီးဒီမှာချိန်ပေးလိုက်ရပြီအဲ့တော့ကျွန်တော် iOS မှာ iOS မသုံးဆိုတော့ဒီလောလောဆယ်မချိန်ပြတော့ဘူးအဲ့တော့ Android ကိုသွားနိုင်မယ် Android မှာဒီ application name ကိုချိန်မယ်ဆိုရင်ကျွန်တော် Android folder လေးသွားမယ် app ထဲကိုသွားမယ် source ကိုသွားမယ် main ထဲမှာ Android manifest.xml ဆိုတာရှိတယ်အဲ့ဒီထဲမှာဒီမဲ့ application label name နဲ့အကောင့်လေးကိုကျွန်တော်တို့က note ဆိုပြီးတော့ထားလိုက်မယ် Okay ဒါဆိုရင်တော့ရပြီ
အဲ့တော့ကျွန်တော်တို့ကဒီ application name နဲ့ချိန်ပြီးပြီ icon နဲ့ချိန်လို့ပြီးပြီဆိုတော့ကျွန်တော်တို့run ထားတာကိုရက်ပြီးတော့နောက်တစ်ခေါက်ပြန် run ကြည့်လိုက်မယ်โอเคအဲ့တော့ run တာတွေကနည်းနည်းကြာနိုင်တယ်ဆိုတော့ကျွန်တော်တို့ခဏစောင့်ကြည့်လိုက်မယ်အခုလောလောဆယ်ဖြစ်နေတာတွေကကျွန်တော်တို့ဒီမဲ့ Flutter Course ဆိုပြီးတော့ Flutter icon ကြီးနဲ့ဖြစ်နေတယ်โอเคအဲ့တော့ဒီမဲ့ကျွန်တော် run တဲ့အချိန်မှာ error တက်နေတယ် error ကိုတစ်ချက်ကြည့်လိုက်တော့ဒီမဲ့ဒီ XML ဆိုတဲ့ file ထဲမှာတဲ့ icon launcher background ဆိုတာကိုထည့်ပြီးတော့သုံးထားတယ်ဒါမဲ့အကောင့်လေးရတဲ့ရှာလို့မတွေ့ဘူးဆိုပြီးတော့ပြနေတယ်အဲ့တော့ဒီ file လေးရဲ့ဒီနေရာကျတော့ဒီမဲ့ဒီကောင်ရဲ့ဒီမဲ့ IC launcher.xml ဆိုတဲ့ကောင်လေးโอเคအဲ့တော့ဒီကျွန်တော်ရဲ့ဘာလေးကိုရှာမတွေ့ရလဲဆိုတော့ဒီ color ဖြစ်တဲ့ IC launcher background ဆိုတဲ့ color လေးကိုသူကရှာလို့မတွေ့ဘူးအဲ့တော့ကျွန်တော်တို့အစွမ်းနာက download ဆွဲခဲ့တဲ့ file ကိုပဲတစ်ချက်ပြန်သွားမယ်သွားပြီးတော့โอเคအဲ့တော့ဒီမဲ့ download ဆွဲခဲ့တဲ့ file သူ့ရဲ့ Android ဆိုတဲ့ file ထဲမှာကျွန်တော်တို့ရဲ့ value ဆိုတဲ့ file နေရှိတယ်အကောင့်လေးကိုကျွန်တော်တို့က notepad နဲ့ဖွင့်ကြည့်လိုက်မယ်အဲ့တော့ဒီမဲ့ notepad နဲ့ဖွင့်ကြည့်တော့သူ့ရဲ့ resource ရဲ့အောက်ထဲမှာဒီ color ဆိုတဲ့ tag လေးရှိတယ်အကောင့်လေးကိုကျွန်တော် copy ကူးလိုက်မယ်ပြီးတော့ကျွန်တော်တို့ရဲ့ application ကိုပြန်ဖွင့်မယ်ကျွန်တော်တို့ရဲ့ဒီ application ရဲ့ rest ရဲ့အောက်ထဲမှာလည်း value ဆိုတဲ့ file လေးရှိတယ်အဲ့ထဲမှာ style.xml ဆိုတာရှိတယ်โอเคအဲ့တော့အဲ့ဒီ file ကိုဖွင့်ပြီးတော့ကျွန်တော်တို့အစွမ်းနာက copy ကူးခဲ့တဲ့အကောင်လေးကိုဒီအောက်မှာလာပြီးထည့်လိုက်မယ်ဒီ resource ဆိုတဲ့ tag ရဲ့အတွင်းထဲကိုလာထည့်လိုက်မယ်အဲ့တော့ဒီမှာ notepad ကိုကြည့်လိုက်ဒီမှာ resource ရဲ့အောက်မှာဒီ color code လေးရှိတယ်โอเคအဲ့တော့ကျွန်တော်တို့ကလည်းဒီ resource ရဲ့အောက်မှာကျွန်တော်တို့ရဲ့ color လေးကိုလာပြီးတော့ထည့်လိုက်မယ်โอเคအဲ့တော့ပြန်ပြီးရှင်းပြရမယ်ဆိုရင်သူ error တက်တဲ့ file ကဒီမှာ IC launcher icon ဆိုတဲ့ကောင်လေးကိုလှမ်းပြီးတော့လှမ်းရှာတာအဲ့တော့အဲ့ဒီလှမ်းရှာတဲ့အချိန်မှာရှာလို့မတွေ့ဘူးဘာလို့လဲဆိုတော့ကျွန်တော်တို့ရဲ့ value ရဲ့ style ထဲမှာဒီ IC launcher background လေးကိုကျွန်တော်တို့ကထည့်မထားလို့သူကရှာလို့မတွေ့တာအခုကတော့ထည့်ပြီးတော့ဆိုတော့အဆင်ပြေပြီအဲ့တော့ဒီကောင်လေးတွေပြန်ပိတ်လိုက်မယ်ပိတ်ပြီးတော့နောက်တစ်ခေါက်ပြန် run လိုက်မယ်အဲ့တော့ဒီကျွန်တော်တို့ app icon ကလည်းကျွန်တော်တို့ package တုံးပြီးတော့ဒီ app icon နဲ့ name တွေကိုချိန်လို့ရတယ်ဒါပေမဲ့လို့ကျွန်တော် package တုံးတွေကိုမပြတော့ဘဲနဲ့ဒီကိုယ်တိုင် menu ထဲသွားပြီးတော့လုပ်တတ်အောင်လို့တခါလေးပြပေးလိုက်တာပါဟုတ်ပြီအဲ့တော့ install လုပ်နေပြီဒီမှာ application icon နဲ့နာမည်လေးကိုတခြားကြည့်ထားပါโอเค split screen လေးပါတယ်ပြီးတော့ကျွန်တော် application နဲ့ရောက်သွားတယ်โอเคအဲ့တော့အပြင်ပြန်ထားလိုက်မယ်ပြန်ထားလိုက်တော့ကျွန်တော်တို့လိုချင်တဲ့ဒီမဲ့ note ဆိုပြီးတော့ကျွန်တော်တို့ note icon နဲ့ရသွားပြီโอเคအဲ့တော့ဒါကတော့ကျွန်တော်တို့ application ရဲ့ icon နဲ့နာမည်ကိုချိန်နေနေပါโอเคအဲ့တော့ဒီကောင်လေးရလိမ့်မယ်လို့ထင်ပါတယ်အားလုံးကျေးဇူးများတင်ပါတယ်